စစ်ပွဲကြီးစတင်ဖို့အမိန့်ပေးလိုက်တဲ့ပူတင်ရဲ့အမိန့်နဲ့တူအခုယူကရိန်းနိုင်ငံဒွန်ဘတ်စ်နဲ့မာရီပိုမြို့တွေမှာတစ်ဖက်နဲ့တစ်ဖက်မြောက်ကြီးတွေနဲ့အပြန်အလှန်ပစ်ခတ်နေပြီလို့သိရပါတယ်။ကမ္ဘာစစ်လို့ထင်ရတဲ့တိုက်ပွဲကြီးတွေဟာစတင်နေပြီလား။ကျမဆိုးဝင်ပြီလား။ဘယ်သူမှမပြောတတ်ပါဘူး။ပူတင်ကတော့တတိယကမ္ဘာစစ်မြေကြီးကိုမှုန်းလိုက်ပါပြီ။မနက်6နာရီမတိုင်မီရုပ်မြင်သံကြားမှာပူတင်ကဒီလိုအံ့အားသင့်ပွဲထုတ်ပြန်ချက်ကိုကြေညာလိုက်တာပါ။ယူကရိန်းရှေ့ပိုင်းမှာရုရှားကစစ်ရေးအရစစ်ဆင်ရေးလုပ်တော့မယ်ဆိုပြီးပြောလိုက်ပါတယ်။ယူကရိန်းကခွဲထွက်ရေးသမားတွေကိုကာကွယ်ပေးဖို့ယူကရိန်းရှေ့ပိုင်းဒွန်ဘတ်စ်ဒေသမှာရုရှားကစစ်ဆင်ရေးတစ်ခုလုပ်မယ်ဆိုပြီးပူတင်ကတင်းတင်းမာမာပြောပါတယ်စစ်ဆင်ရေးအတွက်ဆုံးဖြတ်လိုက်ပါပြီယူကရိန်းကလာတဲ့ချင်းချောင်းမှုကိုကျွန်တော်ကတုံ့ပြန်ရမှာပါဆိုပြီးပူတင်ကပြောပါတယ်အခုချိန်ထိယူကရိန်းကိုသိမ်းပိုက်ဖို့ရုရှားမှာမစင်စားထားဘူးဆိုပြီးပူတင်ကငြင်းပယ်နေစေဖြစ်ပါတယ်စစ်ကြောင့်ဖြစ်လာတဲ့ပိတ်ထွက်ပြန်ရမှုတွေကယူကရိန်းအစိုးရနဲ့ပဲသက်ဆိုင်တယ်လို့ပူတင်ကပြောလိုက်ပါတယ်ကျောက်တို့ရုရှားရဲ့လက်ရက်ကိုစွတ်ဖက်ဖို့ကြိုးပမ်းတဲ့ဘယ်နိုင်ငံမဆိုခမရတို့မြင်ဘူးတဲ့စိုးကြိုးတွေထက်ပုံရတဲ့စိုးကြိုးတွေရလိုက်မယ်လို့ပူတင်ကတင်းတင်းမာမာပြောလိုက်ပါတယ်အဓိကအမေရိကန်ကိုပူတင်ကစိန်ခေါ်လိုက်တာပါအမေရိကန်ကတော့ပူတင်ဟာယူကရိန်းကိုကျူးကျော်တိုက်ခိုက်ဖို့အခြေလန်းစပြီးဆိုပြီးတော့အကြမ်းကြီးဆွဆွဲနေပါတယ်။အမေရိကန်ကဆွဆွဲတယ်ဆိုတာလည်းဖြစ်မှာပေါ့။ရုရှားကယူကရိန်းရဲ့နယ်စပ်ချင်းမဝေးတဲ့ဘယ်လာရုစ်နိုင်ငံထဲမှာပူတင်ကစစ်သားအင်အားပေါင်းနဲ့ချီပို့ထားတာကိုဘယ်လာရုစ်တမဒါကိုလည်းသူ့နိုင်ငံကပြည်သူတွေကဖြုတ်ချဖို့ကြိုးစားပေမဲ့ပူတင်ရဲ့ကြောထောက်နောက်ခံတဲ့ဘယ်လာရုစ်တမဒါကခုထက်တိခေါင်းမမာနဲ့နေနိုင်ပါတယ်။အလဇနာလူကာရှန်ကိုပေါ့ရုရှားတမရပူတင်ကစစ်တိုက်ပါဘူးလို့ဖြောင်းလိန်ဖြောင်းစားပြောနေရင်လည်းခုရပိုင်းတည်းမှာစစ်ပွဲကြီးကအခုလိုမြင့်တက်လာပြီးဒီမနက်ပိုင်းမှာပဲအံ့အားသင့်တယ်ထုတ်ပြန်ချက်ကိုထုတ်လိုက်တာပါဒေါ်နဲ့လူချန်ဒေတာကိုပြီးကြလွတ်လပ်တဲ့နယ်မြေတွေလို့ပူတင်ကအသိမှတ်ပြုတဲ့ပြည်နယ်နိုင်ငံကနယ်မြေကိုသူကသွားပြီးအသိမှတ်ပြုတာဟာအနိုင်ကျင့်တာပါပြီးကြဆိုတာယူကရိန်းရဲ့ပြီးကြဖြစ်သွားတာကိုဆိုလိုတာပါအဲ့ဒီနယ်မြေတွေကလူတွေကရုရှားကိုထောက်ခံသူတွေပေါ့တီးကြလွတ်လပ်တဲ့နယ်မြေများလို့အတိမတ်ပြုတယ်လို့လုပ်ပြတာဟာကျွန်ုပ်ပူတင်ကိုကိုးကွယ်တဲ့နယ်မြေများမျိုးကျွန်ုပ်သိမ်းပိုက်လိုက်ပြီလို့ဆိုလိုတာလားဒါဟာပယ်ဝိုက်တဲ့နည်းနဲ့လဲချက်တာပါပြဿနာကဟိုးစကြတဲ့ကပူတင်ကခွန်ရှာတာဗျပူတင်ကယူကရိန်းနဲ့ဇနာကိုရုရှားတပ်ဖွဲ့တွေအများကြီးပို့တာ2021နိုဝင်ဘာကတည်းကပြင်ဆင်လာတာခုဆိုအဲ့ဒီနေရာမှာရုရှားစစ်အင်အားတသိန်းခွဲကြုံနေပြီ2014လောက်ကလည်းရုရှားကခရိုင်းမီးယားဒေသထဲကယူကရိန်းပိုင်နယ်ကိုသိမ်းပိုက်ခဲ့ပါတယ်ဒီအတွက်လူပေါင်း 14,000 ကျော်တပ်ပေးခဲ့ရပါတယ်ပူတင်မကျင့်တတ်တာကယူကရိန်းကနေတိုးမဟာမိတ်ထဲဝင်လို့လုပ်တဲ့ကိစ္စကိုပါယူကရိန်းဟာအနာဂတ်မှာနေတိုးဖွဲ့နဲ့ပူးပေါင်းရေးမပူးပေါင်းရေးသူကဝန်ဆုံးဖြတ်ပေးနေတာပါယူကရိန်းနဲ့ရုရှားနဲ့ဆက်နေထိစပ်နေတဲ့ဖင်လန်နိုင်ငံကလည်းနေတိုးဖွဲ့နဲ့ပါကြည့်ပါလားပူတင်ကဝင်တောင်းအောင်မှာပါသူပဲအင်အားကြီးနဲ့အင်းကြီးချင်းကအင်အားမကြီးနဲ့တဲ့ဒီလိုမျိုးပူတင်ကတော့သူ့အယူဆသဘောထားတွေကိုကံတန်တင်းတင်းလုပ်လိုက်ပြီးအခုခါမှာတော့စစ်ပွဲကြီးကိုပါကြီးညာလိုက်ပြီးဖြစ်ပါတယ်နောက်ထပ်ဘာတွေဆက်ဖြစ်မလဲကျွန်တော်တို့စောင့်ကြည့်ရမှာပါ